မင် S <S ္ဂလာပါရှင်ရှမ်ပီနယ်မြောက်ပိုင်းကမြို့သုံးမြို့မှာစစ်အုပ်ချုပ်ရေးအင်ဂျင်နီယာလိုက်တာကဟိုက်ဂျင်ပစ်ခတ်ရဲစဲရေးတဘောတူညီချက်တွေကိုလက်တွေ့အကောင်အထည်ဖော်ဆောင်ရမှာအခက်အခဲတွေဖြစ်ပေါ်လာမှုကိုအထူးဆိုးရိမ်တယ်လို့ညီနောင်မဟာမိတ်သုံးဖွဲ့ကထုတ်ပြန်ပြောဆိုလိုက်ပါရတယ်။တတိယနှစ်ခွန်စစ်စင်ရေးကာလအတွင်းမြို့ခုနှစ်မြို့မှာထုတ်ပြန်ထားတဲ့ညမထွက်ရအမိန့်အပအဝင်ကန့်သက်ချက်တွေကိုရုပ်သိမ်းလိုက်တယ်လို့တအန်းမြို့သားလူမျိုးရေးတက်မတော် TNL ကထုတ်ပြန်လိုက်ပါရတယ်။ ဆက်ကောင်စီတက်ကစစ်သားတွေဟာရခိုင်ပြည်မင်းပြားကအမျိုးသမီးတယောက်ကိုအုတ်စုဖွဲ့မတိမ့်ပြူးချင်းခဲ့ကြတယ်လို့ထုတ်ဖော်ဝင်ခံလိုက်ပါတယ် ညီနောင်မဟာမိတ်သုံးဖွဲကအပြေးဝထင်းထုတ်ပြီးအုတ်ချုပ်ရည်လုပ်ငန်းတွေကိုစီမံအကောင့်ထဲပေါ်နေတဲ့ရှမ်ပီနယ်မြောက်ပိုင်းကမြို့သုံးမြို့ကိုစစ်အုတ်ချုပ်ရည်ကြီးညာလိုက်တာကဟိုက်ကင်အပြစ်ခတ်ရစေးရည်သဘောတူညီချက်တွေကိုလက်တွေ့အကောင့်ထဲပေါ်ဆောင်ရမှာအခက်ခဲတွေဖြစ်ပေါ်လာမှာကိုအထူးစိုးရိမ်နေလို့ညီနောင်မဟာမိတ်သုံးဖွဲကပြောပါတယ်။ ညီနောင်မဟာမိတ်၃ဖွဲ့ဖြစ်တဲ့တ ahanan မျိုးသားလူမျိုးရေးတက်မလို့ DNL, ကိုကန့်တက် MNDAA, ရခိုင်တက်တော် AA တို့ကမတ်လ၆ရက်နေ့ကထုတ်ပြန်ကြေဆိုထားတာဖြစ်ပါရေညီနောင်မဟာမိတ်အဖွဲ့ဝင်ဖြစ်တဲ့တ ahanan မျိုးသားလူမျိုးရေးတက်မလို့ PSLF DNL ကတိမ့်ပိုက်ထင်းချုပ်ထားတဲ့မန်တူနမ်ဆန်နမ်တူမြို့ကိုစစ်ကောင်စီတက်က၂၀၂၄ခုနှစ်မတ်လ၄ရက်နေ့မှာစစ်အုပ်ချုပ်ရေးပြင်ညာလိုက်တဲ့အပေါ်ညီနောင်မဟာမိတ်၃ဖွဲ့ကထုတ်ပြန်ကြေဆိုလိုက်တာပါဒါဖြင့် စကောင်စီကမြို့သုံးမြို့ကိုစစ်အုပ်ချုပ်ရေးတင်ညာလိုက်တဲ့လို့ရဟာဒေတာအတွင်ကပြည်သူတွေကိုခြိမ်းခြောက်တဲ့လို့ရဖြစ်တယ်လို့လဲညီနောင်မဟာမိတ်သုံးဖွဲကဆိုပါရယ်စစ်ကောင်စီရဲ့အမျိုးသားစည်းလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးပေါ်ဆောင်မှုညှိနှိုင်းရေးကော်မတီ NSPNC နဲ့ညီနောင်မဟာမိတ်သုံးဖွဲတို့က 2024ခုနှစ်ဇန်နဝါရီလ17ရက်နေ့ကဟိုက်ကင်းသဘောတူညီချက်ကိုနှစ်ဖက်အပြစ်ခတ်ရက်စဲတဲ့အနေနဲ့အသီးသက်တေရဲ့ရှီမောက်မှလက်မှတ်ရေးထိုးပြီးအပြစ်ခတ်ရက်စဲခဲ့ကြတာဖြစ်ပါတယ်နှစ်ဖက်ဖွဲ့စည်းတွေလက်မှတ်ရေးထိုးထားတဲ့ဟိုက်ကင်းသဘောတူညီချက်တည်းမှာတော့ရှမ်းမြောက်ဒေသမှပြစ်ခတ်တိုက်ခိုက်မှုတွေကိုရက်စဲရမှာဖြစ်ပါတယ်ဒါ့အပြင်အဲ့ဒီကနေတဆင်တရုတ်မြန်မာကုန်သွယ်ရေးလမ်းကြောင်းတွေကိုပြန်လည်ဖွင့်လှစ်နိုင်ရေတရုတ်မြန်မာနယ်စပ်တည်ငြိမ်အေဂျင်စီနဲ့ ရှမ် ars, of of kommt, in America, းပြည်နယ်မြောက်ပိုင်းဒေသရဲကပြည်သူလူထုတွေစစ်ဘေးဒဏ်ကနေပြန်လည်ထူထောင်နိုင်ရေးအတွက်ဆက်လက်ဆွေးနွေးညှိနှိုင်းပြီးခိုင်မာတဲ့အဖြစ်ကဲ့ရဲ့စေးအေးလုပ်ငန်းစဉ်တွေကိုပေါ်ဆောင်နိုင်ဖို့ကတိပြုခဲ့ကြတယ်လို့ညင်အောင်မဟာမိတ်၃ဖွဲ့ကပြောပါရတယ်။ဟိုက်ကင်သဘောတူညီချက်တွေကိုအကောင့်ထယ်ပေါ်တာ သုံးသက်ဆွေးနွေးရာတွေကိုလုံနိုင်ဖို့အတွက်စာချုပ်ထဲမှာလက်မှတ်ရေးထိုးထားတဲ့အဖွဲ့အစည်းတွေဟာတရုတ်ပြည်သူတရုတ်နိုင်ငံကုမီးမြို့မှာတရုတ်နိုင်ငံရဲ့စီဇန်ပေးမှုနဲ့ပုံမှန်တွဲဆုံဆွေးနွေးပွဲတွေကိုတစ်ခုပြီးတစ်ခုကျင်းပခဲ့ကြတာ။ အခုဒီကြိမ်နဲ့ဆိုရင်၄ချိန်မြောက်ရှိပြီဖြစ်ပြီးဖေဖော်ဝါရီလ၂၉ရက်နေ့ကနေမတ်လ၁ရက်နေ့အထိ၂ရက်ကြာကျင်းပပြုလုပ်ခဲ့ကြရတယ်လို့ဆိုပါရേအခုလိုမျိုးစာချုပ်ပါသဘောတူညီချက်တွေကိုတဆင့်ပြီးတဆင့်ညှိနှိုင်းအကောင့်ထဲဖွင့်နေတဲ့ကာလအတွင်းညီနာမဟာမိတ်၃ဖွဲ့ကတိုင်ပိုက်ထိန်းချုပ်ထားတဲ့မြို့တွေကိုစစ်ကောင်စီကသိမ်းအုပ်ချုပ်ရေးပြင်ချာခဲ့တာပဲဖြစ်ပါလေ တိတုံညာနှစ်ခုဆင့်စီဤကာလတွင်မျိုးခုနှစ်မျိုးမှထုတ်ပြန်ထားတဲ့ညာမထွက်ရအမိတ်အပါဝင်ကံသက်ချက်တွေကိုရုပ်သိမ်းလိုက်တယ်လို့တဟမျိုးသားလွမြောက်ရေးတက်မတော် TNL ကထုတ်ပြန်ပါတယ် တဲ့တုံညာ2ခုစစ်စင်အေကာလအတွင်း TNL ကတိမ့်ပိုက်ထားတဲ့ရှမ်းပြည်နယ်မြောက်ပိုင်းကမြို့တွေဖြစ်တဲ့မိုင်းလုံးမိုင်းငော့နမ်တူကိုခိုင်နမ်ခမ်းနမ်ဆန်မန်တုံမြို့တွေကိုည9ညကြီးကနေမနက်6ညကြီးည7ညကြီးကနေမနက်4ညကြီးအထိညမထွက်ရအမိန့်ထုတ်ပြန်ထားတာပါ လက်ရှိမှာတော့အဲ့ဒီမျိုးတွေမှာလုံခြုံရေးစီမံချက်တွေကိုစနစ်တကျပြင်ဆင်ဖော်ဆောင်ထားနိုင်ပြီဖြစ်တယ်လို့စီမံအုပ်ချုပ်ရေးလုပ်ငန်းတွေလည်းထိုက်သင့်စွာလဲပတ်နိုင်နေပြီဖြစ်တဲ့အတွက်ထုတ်ပြန်ထားတဲ့ကန့်သတ်ချက်တွေကိုပြန်လည်ရုပ်သိမ်းတာဖြစ်တယ်လို့ TNL ကဆိုပါတယ်ဒါအပြင်ပလောင်ပြည်နယ်လွတ်မြောက်ရေးတပ်ဦး PSLF TNL ဦးဆောင်အုပ်ချုပ်တဲ့ မျိုးရွာဒေသတွေမှာတရားဥပဒေစိုးမိုးရေး၊မှုရဲ सेवा တိုက်ဖျက်ရေး၊ကြားဖြတ်အပအဝင်လောင်ကစားတွေကင်းစင်ရေးဒေသတည်ငြိမ်အေးချမ်းရေးအတွက်မြန်မာ့တပ်ဦးတွေနဲ့စီမံအုပ်ချုပ်မှုတွေကိုကျိုးပဲ့အကောင့်တွေဖော်နေတယ်လို့ DNL ကထုတ်ပြန်ချက်ထဲမှထည့်သွင်းထားပါတယ် TNL ဘက်ကတမ်းတီတာရဲမှာထိုက်တင်တဲ့တိငင်အေးချမ်းမှုနဲ့တရားဥပဒေစိုးမိုးရေးလုပ်ငန်းတွေအုတ်ချွေရန်ရာတွေလက်ပတ်နေချိန်2024ခုနှစ်မတ်လ6ရက်နေ့မှာစစ်ကောင်စီကတမ်းတီတာရဲကမြို့တချို့ကိုစစ်အုပ်ချုပ်ရေးကျင်ညားတာဟာဒေသခံလူထုတွေကိုထိမ့်လန့်စေဖို့ဆောင်ရွက်လာတာလို့ TNL ကပြောပါတယ် ရခိုင်ပြည်စင်းမျက်နှာမှာတော့ရခိုင်တပ်တော် AA ကပြီးခဲ့တဲ့အပတ်ထဲမှာပုံနေကျွန်းနဲ့ရံရဲမျိုးနယ်တဲကအစ်ကောင်စီရဲ့တပ်စခန်းတွေကိုအပီးတက်သိမ်းပိုက်ခဲ့ကြပါတယ် ပုံနှကြုံးမှာနောက်ဆုံးကြန်နေတဲ့ခမရ993တက်စခန်းကိုမတ်လ4ရက်နေ့ကအပြီးတတ်တင်ပိုက်ခဲ့ပါရယ်ပုံနှကြုံးမျိုးနဲ့အတွင်းတိုက်ပွဲတွေတဲမှာတော့ခမရ993တက်ရင်ကဘျူဟာမူဘုံမူကြီးမျိုးမင်းကိုကို DSA အပတ်စဉ်60ရက်ခလာရ938တက်ရင်မူဒုဘုံမူကြီးဖြိုးသူအောင်ခမရ993ကဘုံမူစောထွေးရုံးနဲ့အတူစစ်ကောင်စီတက်ဖို့ဝမြောက်များစွာကိုလည်းအသေးဖန်းစီရာမိခဲ့တယ်လို့ AA ကထုတ်ပြန်ပါရယ် မစလာခုနှစ်ရက်နေ့မှာတော့ရံပြဲမြို့နယ်ထဲမှာရှိတဲ့စစ်ကောင်စီတပ်စခန်းတွေအလုံးကိုသိမ်းပိုက်နိုင်ခဲ့ပြီလို့ AA ကကြေညာနိုင်ခဲ့ပါရဲရခိုင်ပြည်ယတိတောင်ဘူဒီတောင်နဲ့မောင်တော်မြို့နယ်ရီထဲမှာရှိတဲ့စစ်ကောင်စီရဲ့လက်ကျန်စခန်းတွေကိုရခိုင်တပ်တော် AA ကဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့လည်းထုတ်ပြန်ချက်ထဲမှာဖော်ပြထားပါရဲ စကိုင်းတိုင်းတဆယ်မျိုးနဲ့အနောက်ဘက်ခြမ်းကပြည်သူ၁၂ရောက်ကိုစစ်ကောင်စီတက်လက်အောက်ခံဘလူးစစ်တောင်းကအပိုင်းပိုင်းဖြက်ကခုတ်ထစ်ပြီးတော့တက်ဖြတ်သွားခဲ့တယ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကပြောပါတယ်။ဒီเจ้าအသေးစိတ်ကိုတော့ကော်ပီတာကတင်ဆက်ထားပါတယ်။နံမဲဇူးနဲ့ကြော်ကြားနေတဲ့စစ်ကောင်စီလက်အောက်ခံဘလူးစစ်တောင်းနဲ့တင်ခန်းအရေးခြုံ950ဆရာတော်လို့လူသိများတဲ့ ဝါတဝရဲ Hands ့ပြူစိုးတစ်စကြောတို့ပူပေါင်းပြီး30မြို့နယ်အနောက်ဖက်ချင်းရှိရွာတွေကပြီးတူတွေကိုခုတ်ထစ်တပြတ်သွားခဲ့တယ်လို့ရေဦးမြို့နယ်အခြေပြုပြီးပန်ဒီဖက်ကွန်မရီကာပြည်ချရည်တာဝန်ခံကိုထူခန့်စောကပြောပါရတယ်။ရေဦးနယ်တွေကနေပြီးတော့ဝင်လာတဲ့အခုခွေဘလူးစစ်ကြောင်းရဲ့နောက်ပြီးတော့ဒီကန့်ဘလူးနယ်ကနေပြီးတော့စစ်ကူမျိုးပိုးဝင်လာတဲ့950ဆရာတော့ဘောနော်တင်ကန်အရေးချုံဝါတဝရဲ့ပြူစစ်ကြောင်းရဲ့ဘောနော်အဲဒီစစ်ကြောင်းနှစ်ခုပေါင်းပြီးတော့အခုလိုပဲဒီကြေးရွာတွေကိုဒီစီးနေဝင်ရောက်တဲ့သူတို့ဘက်ကတေဆိုးမှု များလာတော့じゃတော့အခုလိုပဲဒီပြည်သူတွေကိုမဆိုင်냐မဆိုင်ပါတော့ဒီဖမ်းဆီးပြီးတော့အခုလိုပဲခုတ်ထစ်တက်ဖြတ်သွားတာပြီးလုပ်ခဲ့တယ်စစ်ကောက်စီတက်ကပြည်သူတွေအိမ်မေါ်ကြနေချိန်ညက်တဲ့ဘိုင်းချိန်တွေမှာပဲတိတ်တဆိတ်ဝေလာခဲ့တာကြောက်တိတ်ဆောင်ချိန်မရပဲအခုလိုဖမ်းဆီးတက်ဖြတ်ခံလိုက်ရတာလို့ကိုဒုခန့်ကပြောပါတယ်ဒီနေခင်းပိုင်းတွေမှာသူတို့စစ်ကြောင်ထိုးတာရှားတယ်ညက်တဲ့ဘိုင်းတွေပေါ့နော်ဒီပြည်သူတွေအိမ်မေါ်ကြနေတဲ့အချိန်တွေမှာပဲဒီကြေးဝါတွေကိုအငိုက်ဝင်းစီတယ်ပေါ့နော်အခုလိုပဲပြည်သူတွေဖမ်းဆီးတဲ့တက်ဖြတ်တဲ့သူတွေေလုတ်ဆောင်နေတာကြာပြီဗျ ဒေတာခံတွေဟာဖေဖော်ဝါရီလ16ရက်နေ့ကနေမလ္လာပဒမဘတ်အသွင်းမှာတတ်ခံရတာလို့ဆိုပါတယ်ဘလူးစစ်ကြောင်းနဲ့ပြူစစ်ကြောင်းရဲ့ဖမ်းဆီးတပြတ်ချစ်ကိုခံလိုက်ရတဲ့သူတွေကတစဉ်မြုပ်နယ်နောက်ဖက်ချန်ရှိကန်သူမဝရငဲစူပါကုန်းယွာတိကုန်းအင်ပိုင်ဇီးပေါ့ပဒိန်ကုန်းနဲ့ခနောယွာတွေကယွာသားတွေဖြစ်ပြီးအတတ်ခံရတဲ့သူအများစုဟာခနာကိုအစိတ်အပိုင်းတွေဖြတ်တော့တပြတ်ခံထရရဖြစ်ပါရယ်ဒါအခုလိုပဲကျွန်တော်တို့ဒီဘာပြစ်မှာရှိတဲ့ဒီတာမန်ရသားပြည်သူတွေပေါ့နော်အခုလိုပဲဖမ်းဆီးပြီးတော့ ဒီခေါင်းတွေဖြတ်တယ်ခြေောက်တွေဖြတ်တယ်လက်တွေဖြတ်တယ်ဖိုက်တွေခွဲတယ်ဗောနော်ဦးတွေနှုတ်တယ်အသေးတွေနှုတ်တယ်ဒါအခုလိုပဲရဲဆက်ဆက်လုတ်ပြတာဖြစ်တဲ့အတွေ့လုတ်ပြနေတာကြောက်ဒီစစ်ချောင်းကနာမည်ဇိုးနဲ့ကြော်ကြနေတာဗောနော်တကယ်တမ်းကျွန်တော်တို့ဒီမြေပြင်မှာကျွန်တော်တို့ဒီကာကွယ်ရေးရဲဘော်တွေနဲ့ PDF တွေနဲ့ဒီတိုက်ရဲခဲရဲလို့မို့လို့နာမည်ကြီးတာမဟုတ်ဘူးအခုလိုပဲဒီပြည်သူတွေကိုရဲရဲဆက်ဆက်လူမဆန့်စွာတတ်ဖြတ်တတ်ပြနေတာကြောက်ကျွန်တော်ဒီ စစ်ကြောင်းကနံမဲဆိုးနဲ့ကြော်ကြနေတော့မှာစစ်ကောင်းစီရဲ့ဝါဒဖြတ် Telegram channel တွေမှာတော့တဇယ်မြုပ်နယ်နောက်ဖက်ချမ်းရှိ PDF စက်တယောက်ကို Blue Command စစ်ကြောင်းကတုတ်တင်နိုင်ခဲ့တယ်လို့ရေးသားဖြန့်ဝင်နေကြပါတဲ့ဒါဗီမဲ့အသက်ခံရတဲ့သူတွေဟာလက်လွတ်လက်စားတမ်းမရတဲ့သားတွေဒါဖြစ်ပြီးအသက်ခံရတဲ့သူတွေထက်ရက်ကျပတ်ကဖတာဝန်ခတ်တဲ့ယောက်နဲ့ရက်ကျပတ်အဖတာဝန်ခတ်တဲ့ယောက်ပဲပါဝင်တယ်လို့ပြတုကကြော်ရေးတပ်ဖွဲ့တွေဘက်ကပြောပါရတဲ့လက်ရှိတဇယ်မြုပ်နယ်နောက်ဖက်ချမ်းရှိပြတူတွေက သူတို့ရဲ့ရွာတွေစပြမလာရဲကြသေးပဲအနိနာကဘေးလွတ်နိုင်မဲ့နေရာတွေမှာဆက်လက်တိုင်းဆောင်နေကြရပါတယ်စေကောင်စီတပ်ကစစ်သားတွေဟာရခိုင်ပြည်မင်းပြားကအမျိုးသမီးတယောက်ကိုအုတ်စုဖွဲ့မဒိန်ပြူချင်းခဲကြရတယ်လို့ထုတ်ဖော်ဝန်ခံလိုက်ပါတယ်အသေးစိတ်ကိုတော့ကိုစောပွေရတင်ဆက်ပေးပါမယ်ရှင်စေကောင်စီရဲ့တမမနေနေလက်အောက်ခံခမာယာနေတုံညာငါတက်ရင်ကတက်ဖွဲ့ဝင်တွေက မင်းမ ्या မျိုးနဲ့ငတံပြင်းချေရသူတူကိုအစူလိုက်ဖွှဲလိုက်မဒိန်ပြူးချင်းပြီးနောက်တပ်ခေတာဟုတ်မယ်နဲ့လို့မဒိန်ပြူးချင်းရမှာပါဝင်ပြီးစစ်တုပ်ပန်းအဖြစ်ဖန်ဆီးခံရတဲ့စစ်ကောင်စီတပ်သားတူကဝန်ခံပြောဆိုလိုက်ပါတယ်မင်းမ ्या မျိုးနဲ့ငတံပြင်းချေရသူကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကဇန်နဝါရီလ16ရက်နေ့ကရောက်ရှိလာပြီး2024ခုနှစ်ဇန်နဝါရီလ18ရက်နေ့မှာတော့အခုလိုအစူလိုက်ဖွှဲလိုက်မဒိန်ပြူးချင်းမှုကိုကျူးလွန်ခဲ့တာလို့စစ်တုံးပန်းအဖြစ်ဖန်ဆီးခံလိုက်ရတဲ့ ဒါကကုကူအောင်ကပြောပါတယ်။အန်တီကျနဲ့ကမလေးကျကိုတွေ့ပါရတယ်။တွေ့ချင်းကပြီးတော့ချင်းကဟိုဘွေးရင်းသားနေပြီးတော့ဟိုခေါ်ပါရတယ်။ခေါ်ပြီးတော့ကမလေးကိုနဲ့အနည်းနဲ့ဒူတော့ပြီးတော့ထားပါရတယ်။ဟိုတခြားချင်းကကမလေးကိုစိုက်တုံးလို့ကနေပါရတယ်။နေပြီးတော့ကမလေးကငုံချိုးပြီးတော့ပြောဆိုပါရတယ်။ကျွန်တော်တို့မျိုးပါတယ်မျိုးပါတယ်ပြီးတော့ငုံချိုးပြီးတော့ညောင်းညောင်းပြောပြီးတော့ကမလေးကိုထဲတဲ့ကိုခေါ်ပါရတယ်။ခေါ်ပြီးတော့ဟိုပါရှိပြီးတော့ထဲတဲ့ကိုခေါ်ပါရတယ်။ အောက်ခေါ်ရောဒီရယ်စိုက်တင်ပါနော်ဒီရောထပ်ပြီးတော့ဂရိစိုက်တင်ပါတယ်ကျင့်ပြီးရောဒူရီချာဒူရာနိုင်ရောကျင့်ပါတယ်ဒီလိုကျင့်ပြီးရောတာတဲ့မချင်းလိုကနေကျင့်ပါတယ်ကျင့်ပြီးရောတာတဲ့ဒီလိုကနေကျင့်ပါယုံရောတပေတာတဲ့ဒီလိုကကိုယ်ကကိုကောင်နေရောမဆုံးမလိုက်ကျင့်ပါရယ်စစ်ကောင်စစ်တက်သားကိုကောင်ရဲ့ဝန်ခံပြောစုမှုကိုရခိုင်တက်တော်အေအေက မစလာ၄ရက်နေ့မှာယုတ်တန်နဲ့အတူထုတ်ပြန်ထားတာဖြစ်ပါတယ်။ကောင်မလေးကိုမဒင်းပြုချင်းပြီးနောက်တက်လိုက်တယ်လို့ကိုကိုအောင်ကစက်ပြောပါတယ်။ကောင်မလေးကိုဆွဲတူပြရင်တော့ထားကျင်လာစိုက်ဂျမွားနေပြီးတော့အန်ဒီကိုဒီငချက်နိုးနော်လေပြထလိုက်ပါတယ်။ဒါပေမဲ့ကိုအောင်ကတော့အကောင်မလေးကိုဒီဂျက်ချက်ကိုကျနနဲ့ပြထလိုက်ပါတယ်။ပြထယူတော့မတိပဲနေတဲ့အဲ့ရနေပြီးတော့ဇာတူိုင်းနေပြီးတော့နောက်လမ်းမဓာတ်လဲဟုတ် ဒီလေ వే ောဒီလိုက်ပါရင်ဒီအချိန်မှာသူနောက်ဒီအချိန်မှာဆိုက်ချုံပြာနေပြီးတော့ဒင်းပို့ပါရင်ပို့ရတော့သူ့ကိုဝင်ပေးပါရင်သူ့ကိုနောက်ထားခဲ့ပြီးရောရုပ်စွေရုပ်စွေရောသူ့ကိုအဲထားခဲ့ပြီးတော့ဒီပဲရှိသေးသွားတယ်အသက်ခံရတဲ့အထဲမှာမတင်းပြူးချစ်ခံရတဲ့အမျိုးသမီးနဲ့အတူသူမရဲ့မိခင်လည်းပါတယ်လို့အေအေကဆိုပါတယ်မတင်းချင်းတက်ဖြတ်ပြီးတော့အလောင်းလေးကိုထားခဲ့ပြီးခီးဆက်ခဲ့ကြပြီးမဲ့ ကျပွေးဝင်တွေဟာလမ်းမှာပဲရခိုင်တက်တော် AE လက်ချင်နဲ့ကြဆုံခဲ့တယ်လို့ကိုကိုအောင်ကပြောပါရယ်ရှမ်းပြည်နယ်မြောက်ပိုင်းမှာတတိယညနေကွန်စစ်စေးစတင်ပြီးနောက်ရခိုင်ပြည်နယ်မှာလည်းစစ်ကောင်စီတနေရခိုင်တက်တော် AE တို့ကြတိုက်ပွဲပြင်းထန်စွာဖြစ်ပွားလာခဲ့ပါတယ် တေဘွေရီကြာကပြည်သူတွေကိုစစ်ကောင်စီတပ်ကဖမ်းဆီးတပ်ဖြတ်တာလူသားတိုင်းကပြူလုဒတာနေအီတွေကိုမိရှုပ်ဖြက်စီးတာပိရင်းကျင်တာအဆရှိတဲ့ဆစ်ရောင်ဆွေးမှုတွေကိုကျူးလွန်နေတယ်လို့လူ့ခွင်ေလှောက်ရှားသူတွေနဲ့အေအေကဆိုပါတယ် സീസൺ ကိုကြิဆူအားပေးနေတဲ့မိဘပြည်သူအလုံးရှင်လန်းချက်မြကြပါစေရှင်နောက်တစ်ပတ်ဒီလိုအချိန်မှဆောက်မြော့ကြิဆူကြဖို့တိုက်တွန်းရင်းနေဒီတစ်ပတ်အစီအစဉ်ကိုတော့ကျမတို့ဒီမှာပဲရပ်နှားမှာဖြစ်ပါတယ်